Fitter Brown သစ်က California Brown နဲ့ပေါင်းစပ်ထားပြီးအမြင့်တက်မြင့်မားစွာပါဝင်တော့ဝမ်းမံလို့ကျန်းမာလာပါစေရပါ့။ Vitamin E ပါဝင်တာကြောင့်အသားအရည်ကိုကြည်လင်စေရလေ ရီကြုံမှုကြရမလားချစ်သူနေရောက်ချင်းတွေ့လို့စားတော့တဲ့အခါကုန်ကြရစေးတွေကိုဘသူကရှင်းတင်နေထင်လဲဘာကြောင့်လဲကျမနဲ့အတူယူပြီးတငယ်ချင်းတွေကိုလိုက်မေးကြည့်လိုက်ရအောင်နော်တယောက်တလေးရှင်းပေါ့အလွန်ကလေးဟိုကြာကြာလေးပတ်ကကြည့်ပဲအမြဲတမ်းရှင်းနေဆိုရင်လည်းမကောင်းဘူးနော်တခါဟိုတရှိချက်ပြတ်သွားတဲ့အခါကျရင်အလိုမျိုးကြာကြာလေးမကောင်းပြောတဲ့အခါအလိုရှိတတ်တယ်လေအားကြောင့်အလိုမျိုးတယောက်တလေးရှင်းတာဘူးကောင်းတယ်မြမအမြင်ကတော့နေရာလုံးနဲ့ဆိုင်နေထင်တာပဲအလိုမျိုးကြောင်ကြောင်တို့ဘွားလူမျိုးတီးတန့်ရှိနေတာမကောင်းပါဘူး။ယောက်ျားလေးလည်းလူပဲလေမိန်းကလေးလည်းလူပဲဆိုတော့အခုခေတ်ကယောက်ျားလေးလည်းတူတူပဲမိန်းကလေးလည်းတူတူပဲအကောင်လုံးလုံးနေရပဲဆိုတော့သူကြီးပဲရှင်းမငါကြီးပဲရှင်းမတော့မထားတဲ့ုံထင်တဲ့အတွေ့အကြုံအဲ့လိုပဲထင်တယ်။ယောက်ျားလေးပဲရှင်းနေတယ်ဆိုတော့မကြောက်လဲဆိုတော့ဟိုပါပေါ့ဒါကယောက်ျားလေးနဲ့မိန်းကလေးနဲ့ဆိုတော့ဒါပြောမယ်ဆိုတော့ယောက်ျားလေးကတော့ရှင်းနေတာတော့ထုံးစံပေါ့နော်ပုံမှန်ဒီလိုပါပဲ။ယောက်ျားလေးကတော့ဥဆောင်လာဆိုတော့ယောက်ျားလေးပဲရှင်းတင်တယ်ယောက်ျားလေးနဲ့မိန်းကလေးနဲ့ယောက်ျားလေးကပဲဥဆောင်တာပဲ။အများဆုံးကတော့ယောက်ျားလေးပဲရှင်းနေတာပေါ့။ဒါဆိုမိန်းကလေးပဲရှင်းတဲ့ခါကျသူလည်းသိခါကြမယ်လေ။ဟိုဘာပဲဖြစ်ယောက်ျားလေးကတော့တောင်းနေရပူကောင်းတာ။ယောက်ျားလေးကပဲရှင်းတင်တာပေါ့။ဘာကြောင့်လဲ။ဘာကြောင့်လို့ထင်လဲဆိုတော့ဘယ်လိုပြောရမလဲ။မိန်းကလေးနဲ့ယောက်ျားလေးကသူကရှင်းတင်တယ်လို့ထင်တယ်။ဘာကြောင့်လို့ထင်လဲဆိုတော့တိတ်မပြောတော့ဘူး။မင်းရောစလုံးရှင်းနေတယ်လို့ထင်တယ်။ဟိုတယောက်တည်းရှင်းတာဆိုတော့ကိုကြက်တက်တာပေါ့။အမြဲတော့မဟုတ်ပါဘူး။တစ်ခါကျရင်တော့လည်းဟိုကောင်းလေးရှင်းမှခိုင်းကြတယ်ကောင်းမှမရှင်းပါဘူး။မင်းရောစလုံးကအမြဲချိန်တိုင်းတိုင်းမတော်တိုင်းမဖြစ်သေးဘူး။ဟိုတားတူလာတူရှင်းမှဆိုတော့အမြဲအတူတူပဲ။အဲကောင်းလေးကရှင်းနေတယ်လို့ထင်တယ်။ဒါထုံးတယ်လို့ပဲဖြစ်နေရတယ်ဒီလိုပဲတည်တယ်။အများဆုံးကယောက်ျားလေးတွေကရှင်းတာများရဲ့။ဟုတ်လေဆိုတော့ပြောရအောင်ကျတော့မပြောတော့အများစုကဆိုတော့အနည်းစုပဲအချို့ကမှလေးဆိုလဲရှင်းပြရပါပဲဒါပေမဲ့တယောက်ကလေးပေါ့နော်နားလည်မို့နေလေချစ်သူနူဦးတယောက်နဲ့တယောက်လှပတဲ့ relation တခုတိဆောက်နေတဲ့အချိန်မှာဒီလိုကိစ္စလေးတွေကြောင့်လည်းဖူးထစ်လေးဖြစ်လာနိုင်ပါတယ်တယောက်ကိုတယောက်ပြင်မြင်လာတက်ပြီးတော့မလိုအပ်ပဲပြဿနာတွေဖြစ်လာတတ်ပါတယ်ဒါကြောင့် relation တခုမှာတယောက်နဲ့တယောက်နားလည်မှုရှိဖို့ကတော့အရေးကြီးဆုံးပါပဲ